ဟုတ်ပြီမြောင်ဘာမင်းဒီညမင်္ဂလာပါခင်ဗျာဆရာကူတိဆက်ပေးမယ်ပြုရနေလဲဆိုလို့ရှိရင်ဆရာတို့တွေဒီ Adobe Avance CC ရဲ့ဒီ Power တကူအစွမ်းနဲ့ဆရာတို့တွေလှုပ်ရှားမှုပြုရတဲ့နည်းလမ်းလေးတကူကိုဆရာရှင်းပြထားပေးတယ်ဒီမှာဆရာအဓိကအသုံးပြုထားတာကဆရာတော့ဒီ Adobe Avance ရဲ့ Effect တွေကိုပေါင်းပြီးတော့ဆရာတို့ဒီတကူအလုံးဖန်တီးတဲ့နည်းလမ်းလေးပေါ့နော်အဲ့ဒီအရာလေးကိုဒီမှာရရှိနိုင်မယ်ဒါပေမဲ့ဒီပြုလို့တဲ့နည်းလမ်းရရှိလို့ရှိရင်ကိုယ်ကြိုက်နေတဲ့ရုပ်ရှင်ဇာတ်ဝင်ငန်းကာရီတာတွေကိုကပန်ကိုဖန်တီးလို့ရတယ်ဆရာဒီမှာသဘောတရားလေးအနေနဲ့ပဲဆရာရှင်းပြထားသလိုအဲ့ဒီတကူလုံးဖန်တီးတာလေးကိုပဲဆရာကရှင်းပြထားတယ်ပေါ့နော်အဲ့ဒီလိုမျိုးဖန်တီးမှုလေးတွေကိုကပန်ကိုကိုယ်စိတ်ကိုရှိသလိုရှိရင်ရှိသလိုတခြားသောဒီဇိုင်းတွေကိုလည်းဖန်တီးလို့ရတယ်နော်ဒါပေမဲ့ဆရာဒီမှာဒီတရုပ်ဆောင်တဲ့ဗီဒီယိုလေးနဲ့ဆရာဒီလှုပ်ရှားမှုလေးလက်ဝါးပေါ်မှာအဲ့ဒီကူလုံးလုံးရှားမှုလေးကိုဆရာသဘောတရားအနေတော့ပဲဆရာကရှင်းပြထားပြီးတယ်နော်okay ဒီ design လေးကိုဝယ်ရမယ်ဆိုလို့ရှိရင်ကိုနောက်ထပ်ကိုကြိုက်တဲ့ design idea လေးတွေကိုအကွန့်ကိုဖန်တီးလို့မရဘူးလားရပါတယ်ခင်ဗျာ okay တော့အဲဆိုလို့ရှိရင်ဒီမှာ Adobe Avance နဲ့ဆရာတို့ဒီတကူ software လုံးကိုအဖက်တွေကိုဘယ်လိုမျိုးအသုံးပြုသွားရတယ်အဲ့ဒီအဖက်တွေကရောဘယ်လိုမျိုးအရေးသွေးကောင်းလဲဆိုတာကိုဆံပြီးလိုက်ပြီးတော့လေ့လာကြည့်ကြမယ်ခင်ဗျာဗျာ Adobe Avance စနေဆရာတို့ဒီ design ဆွဲမယ်ဆိုလို့ရှိရင်အခုဆွဲမယ့်သင်ခန်းစာလေးကဒီ power တကူပေါ့နော်ဆရာဒီ power တကူဆွဲတဲ့ design လေးကိုဆရာဆွဲပြပေးမယ်ပေါ့နော်အဲ့တော့ဆရာတို့ဒီမှာဆိုလို့ရှိရင်ဒီထုံးစံတိုင်းပဲကိုရိုက်ကူထားတဲ့ video project လေးကိုတော့ဒီရက်ထည့်လိုက်အောင်ပေါ့နော် project panel ထဲမှာဒီ video လေးကိုဆရာထည့်လိုက်အောင်ဒါဆရာရိုက်ကူထားတဲ့ video file လေးပေါ့နော်ဒီ video file လေးကိုဆရာဒီရက်ထည့်ပေးလို့ရှိရင်ဆရာဒီမှာဆိုလို့ရှိရင်ဒီ video လေးကို composition တကူအနေနဲ့ဒီရက်ကိုဆွဲထည့်ထားလိုက်okay အဆက်လွတ်တဲ့ဗီဒီယိုလေးကိုအရင်ဆုံးကြည့်ကြည့်လိုက်အောင်ကြည့်ကြည့်လိုက်အောင်ဆိုတော့ဗီဒီယိုမှာဆရာဘယ်လိုတယောက်ဆောင်ထားလဲဆိုတာကိုအရင်ဆုံးလေ့လာကြည့်လေ့လာပြီးတော့မှအဲ့ဒီဗီဒီယိုနဲ့တို့ဟာဒီတကူပါဝါလေးကိုဘယ်လိုပေါင်းပြီးတော့ဆက်တို့ဘယ်လိုမျိုးဆွဲမယ်ပေါ့နော်အဲ့ဒါလေးကိုလေ့လာကြည့်ပေါ့နော်ဒီမှာအဓိကကတော့ဆရာဒီပြုလို့တဲ့နီလန်ဆရာတကူပါဝါဒီဇိုင်းတစ်ခုဖန်တီးတဲ့နီလန်လေးကိုပဲပြောပြတာပေါ့နော်ကျန်တဲ့ဟာတွေကတင်းတင်းသားတဲ့အလုံးတို့ကလွယ်လင်းတကူလုပ်ထားပြီးသားပေါ့နော်ရထားပြီးသားဟာလေးပေါ့နော် okay အဲ့ဆိုလို့ရှိရင်ဆရာတို့မှာဒီဟာတစ်ခုရမယ်နော်အဲ့ဆရာတို့ဒီမှာဆိုဒီဒီဇိုင်းပေါ်မူတည်တဲ့အတွက်ကြောင့်မလို့ဆရာကဒီမှာဒီပေါ်မှာပဲဆရာကဒီဇိုင်းဆွဲရမှာเนาะဒီဇက်ဒီပေါ်မှာပဲဒီဇိုင်းဆွဲဖို့အတွက်ကြောင့်ဆရာဒီမှာဆိုရင်ဘာလို့မဆိုရင်ဒီတကူဒီပေါ်မှာပဲကိုကဒီတကူကိုကိုကဖန်တီးပြီးဆွဲရမှာဖြစ်တဲ့အတွက်ကြောင့်မလို့ဆရာတို့ဒီမှာ composition အရင်ဆုံးတစ်ခုတိဆောက်လိုက်ကွာ composition တစ်ခုတိဆောက်ပြီးလို့ဆိုရင်ဆရာကဒီမှာ composition ကိုအနည်းဆုံးသူ့ကိုဘယ်လောက်ပေးထားလဲဆိုလို့ရှိရင်20 minutes လောက်ပေးထားတယ်နော်ဒီဘက်ကကြတော့00ပေါ့00ပေးထားတယ်ဒီမှာဆိုလို့ရင်ဆရာဒီမှာ effect လို့နာမည်လေးပေးလိုက်မယ် effect လို့နာမည်လေးပေးလိုက်မယ်နော် effect size ဆိုပြီးတော့နာမည်လေးပေးပြီးတော့ဆရာဒီမှာဒီမှာကဒီမှာဆိုရင် present မှာဆိုလို့ရှိရင်ဆရာတို့ဒီအောက်ဆုံးကဒီမှာဆိုလို့ရှိရင် 80p 1080p ဆိုဒါ 80 size ကိုဆရာရွေးထားပေးတယ်ရွေးထားပြီးရဲ့ဆရာတို့မှာ direction ကိုကြတော့20ပေးတယ်ဒါကြဆရာတို့ဒီ design ဆွဲဖို့အတွက်ကြောင့်မို့လို့ဒီတကူ design လေးကိုဆရာဆွဲကျင်တာမို့လို့ composition တကူအစ်စ်တည်ဆောက်လိုက်တယ်နော်အဲ့ဆိုဒီမှာ effect composition effect size ဆိုတော့ composition လေးရရှိအဲ့ဒီပုံမှာဆရာမှာ bracket ထောက်ပြီးတော့ new မှာ solid တကူကိုယူမယ်solid ကိုယူပြီးတော့ဒီမှာ make composition size မှာအမှတ်ပေးတယ် solid ကိုတော့ name ရေးတော့ဒီအားလေးပဲထားပြီးတော့ okay ပေးလိုက်မယ်အဲ့ဒီမှာဆိုဆရာမှာ effect ကိုဘာ effect ယူမယ်ဆိုရင် effect ကိုထောက်ပါ effect ကနေပြီးတော့ဆရာတို့ဒီမှာဆိုရင် noise in green ကနေပြီးတော့ဆရာဘာလို့မယ်ဆိုရင် first step fatigue noise ကိုရွေးပေးမယ် okay နော်အားလုံးပဲတရားလက်ရောက်ကြည့်နော်ဆရာတကူလုံးကိုစပြီးတော့ဆွဲနေပြီနော်အဲ့ဒီမှာဆိုဆရာမှာ basic base မှာဆိုဆရာဘာယူမယ်ဆိုလို့ရှိရင်မှာ automatic program base ကိုယူမယ်နော်သူကိုယူပေးမယ် base မှာဆိုရင် dynamics ဒီ program ကိုယူပေးမယ်နော်အပြောလို့ရှိရင်ဆရာတို့မှာ inbound မှာဆရာတို့ကသူ့ကိုအမှတ်လေးပေးလိုက်မယ် okay ဒီလိုမျိုးလေးအစင်းချောင်းလေးတွေပေါ်သွားအဲ့ဒီမှာဆိုဒီမှာ 100% မှာဆရာဒီဘက်လေးကိုဆွဲထုတ်လိုက်ဒီလိုအမဲဆက်လေးတွေပေါ်သွားရင်နော်အဲ့လိုမဲဆက်လေးပေါ်အောင်သူ့ကို200လောက်ထားတာပေးလိုက်ပေါ့နော်200ကျော်လောက်ထားတာသူ့ကိုနောက်ပြီးဒီဘက်ကနေလို့ -29 လောက်ထားတာဒီလိုမဲဆက်ပြောက်လေးဖြစ်သွား Okay အဲ့ဒါကဆရာတို့ကဒီ effect ကဆရာတို့ကပတိဒီ fatigue noise ရဲ့ effect ကိုဆရာတို့က setting ကိုပြုပြင်တာဒီနှစ်ခုလေးကိုပြုပြင်တယ်ပြုပြင်ပြီးဆရာတို့မှာသူကပုံသေးဖြစ်နေပုံရှင်လေးဖြစ်နေတဲ့ဆိုတဲ့အကြောင်းဆရာတို့မှာဒါလေးကိုဒီဘက်ဆွဲလိုက်ရင်ဒါပုံရှင်မဲ့တူလား Okay နော်အဲ့ဆိုရင်ဒီမှာဆရာတို့က control set ကိုပြန်နှိပ်လိုက်အောင်ဒါဆရာသဘောတရားကိုပြတာနော်အဲ့ဆိုဆရာတို့မှာဆိုဒီမှာဒီ abroad ဒီ aberration ဒီ aberration မှာဒီ aberration မှာဆရာတို့ကဘာလုပ်ရမလဲဆိုရင်သူ့ကို animation ထည့်အောင်လုပ်ရမယ်လုပ်ဖို့အတွက်ကြောင့်မို့ဆရာတို့မှာဒီ
ီအတုံးလေးကိုဆဲလို့ဒါဒီ token animation လို့ခေါ်တယ်ဒီ token animation ကိုဆဲလို့ထားဖို့အတွက်ကြောင့် keyboard ကနေတပါကိုဖိထားမယ်ဆိုရင် order ကိုဖိထားပြီးဆရာပြောတာကိုသေချာလေးလျှောက်နားထောင်နော်ဆဲလို့ဒီ token animation ဆိုတဲ့ဟာလေးဆဲလို့အရင်တော့ဆို keyframe သတ်မှတ်ပြီးတော့သူ့ကိုလုပ်လို့ရတယ်ဒါပေမဲ့ဆရာ keyframe သတ်မှတ်ပဲနေဆရာနေပြီးတော့ဒီ token animation ကိုထောက်ဖို့အတွက်ကြောင့်သူ့ကိုမောင်းနဲ့ထောက်ဖို့အတွက်ကြောင့် keyboard ကနေပြီးတော့ order လေးကိုဖိထားပြီး keyboard ကဘာကိုဖိထားရမလဲorder ကိုဖိထားပြီးပြီးသူ့ကိုမောင်းရင်းတစ်ချက်ထောက်လိုက်okay အဲ့ဒီမှာဆိုဒီမှာဆို time ကွက်လေးပေါ်လာအဲ့ဒီမှာဆိုဆရာဒီမှာ time time နောက်ပြီးရောလို့ရှိရင်ရှက်ရယ် keyboard ကနေပြီးတော့ရှက်ရယ်ကိုတွဲနှိပ်လိုက်အပေါ်ကကြဲဖွင့်နေပေါ်သွားတွေ့လားဆရာပြောတာဒီကနားတော့နော်စပီဘာလည်းမချဘူးနော် time time လို့ရေးတယ်နောက်တစ်ခုအနေနဲ့ဆရာကဒီမှာဒီ keyboard ကနေပြီးတော့ရှက် key ကိုဖိပြီးတော့တင်းဒီ number 8ကိုနှိပ်လိုက်တဲ့အခါမှာဒီလို star လေးပေါ်အဲ့ဒီမှာဆရာဒီမှာသူ့ကို100လောက်ရွေးပေးမယ်okay no ဒီမှာဆိုရင်ဆရာသူဘယ်လောက်ထားပြီလဲမ100လောက်ယူပြီအဲ့ဆိုရင် time star time d star 100ဆိုပြီးတော့သူ့ကိုတွေးလိုက်မယ်အဲ့ဒီတို့တွေနေလေးချက်ထောက်လိုက်ပါအဲ့ဆိုတို့လောက်လာလို့ကြီးတယ်မယ်အဲ့ဆိုသူကလှုပ်ရှားမှုလေးမဖြစ်နေဘူးလားဖြစ်နေရယ်နော်အဲ့ဒီမှာဆိုရင်ကိုကြိုက်နှစ်တလောက်ပြင်လို့ရတယ်100မပြင်ဘူးဆိုသူတို့ချက်ထောက်ပြီးဆရာတို့မှသူ့ကို200ထားလို့ရောမရဘူးလားသူရဲ့လှုပ်ရှားမှုက200ပေးလိုက်လေဖြစ်တယ်နော်အဲ့ဒီတရားလိုက်ဆောင်ကြည့်နော်လွယ်ပါတော့ဒါတကူရဲ့လှုပ်ရှားမှုလေးကိုဆရာတို့ကလုံးဝမလို့နော် okay အပြင်သူ့ကိုဘာလို့မလဲတင်းလည်းခဏလေးဒါလေးကိုတင်းထားလိုက်နောက်ခက်သူ့တစ်ချက်ထောက်မယ်နောက်ပြီး effect ကနေပြီးတော့ဆရာတို့ပြေတော့သွားမယ်ဆိုရင် style light ကနေပြီးတော့အဲ CC glow ကိုယူပြလိုက် CC glow မှာဆိုဆရာပါပြင်မယ်ဆိုရင် surface မှာပါပြင်မယ်ဆိုဒီနေရာလေးမှာဆရာနှုံးကိုယူပြမယ်ယူပြရင်ဆရာတို့မှာဆိုဒီမှာတရားမှာဆရာသူ့ minus တဲ့ဒါသူဒီတကူဒီဇိုင်းကိုဆွဲဖို့အတွက်ကြောင့်ဒါလေးဒီ effect နှစ်ခုကိုယူထားပေးတယ်။ okay အဲ့ဆိုဒီလိုမျိုးလေးဖြစ်သွားတယ်။အဲ့ဒီမှာဆိုဆရာကနောက်တစ်ခုဘာ effect ကိုသုံးမလဲဆိုသူ့အလုံးဖြစ်အောင်လုပ်မှုအတွက်ကြောင့်မို့လို့ဆရာတို့ဒီမှာ effect ကနေ effect ကနေပြီးတော့ perspective ကနေပြီးတော့ဆရာတို့ဒီမှာ cc shifter ကိုယူလိုက်တယ် shifter ကိုယူလိုက်တယ်နော်။အမှအလုံးလေးဖြစ်သွား။အဲ့ဒီမှာဆိုဆရာတို့ဒီမှာဒီဟာလေးကိုဆရာ zoom လေးဒါလေးကအကြီးသေးနော်။ဒါလေးကြီးလိုက်ဆွဲလိုက်ကြီးသွားတယ်။နောက်ပြီးဆရာတို့ဒီမှာဆိုရင်ဒီမှာ share ရင်းမှာဆရာကဘာလုပ်ပြီးမဲဆိုရင်ဒီမှာသူ့ကို100လောက်ရေးပြီးမယ် share ရင်းမှာ100ရေးပြီးတယ် okay အဲ့ဆိုဒီမျိုးဖြူပဲဖြူပြော်လေးနဲ့လူမျိုးလေးအလုံးလေးဖြစ်သွားတယ်နော်အားလုံးမတေချာလိုက်လျှောက်ကြည့်နော်ဆရာပြောတာကိုတစင်ချင်းကြီးအစ်စ်မကြော်ပဲနဲ့တေချာလေးလက်လျှောက်နားထောင်ပြီးပေါ့နော် okay အဲ့ဆိုဒီမျိုးတကူလုံးလေးလှုပ်နေအဲ့ဒီမှာဆိုဆရာနောက်တစ်ခုအနေနဲ့ဘယ်ဟာယူမဲဆို effect ကနေပြီးတော့ဆရာတို့မှာ style light ကိုပဲပြန်သွားပြီးတော့ဒီမှာဆရာ grow ကိုရွေးပြီးတယ် color change မှမလို့နော်color လေးအရင်တောက်မှာမို့သူ့ကိုဆရာနည်းနည်းလေး short ပေးမယ်။အခုစိတ်ကြိုက် short လို့ရရယ်နော်။နောက်ပြီးဒါလေးကိုနည်းနည်းတင်ပေးမယ်။နောက်ပြီးဒါလေးကိုသူ့ကိုဆွတ်တင်လိုက်။အဲနံပါတ်6လောက်ထားလိုက်။တင်းသမား6ခုနဲ့လောက်။အဲဒါပြီးသူ့ကိုဒါလေးနည်းနည်း short မယ်။ဒါလေးဆွတ်တင်လို့ရတယ်။အဲလေးတင်ထားလိုက်။ဒါဆရာတကူးလုံးသဘောတရားကိုဆရာပြရအောင်နော်။ okay ဒီသဘောတရားလေးကိုကိုယ်ကကြိုက်တဲ့လောက်ထားလို့ရတယ်။ဆရာဘယ်လောက်ထားရမလဲလို့ဆရာမပြပြအောင်နော်။မပြောကိုယ်ရဲ့ဒီဒီနေ့ပေါ်မူတီဗီကိုကြည့်ပြီးတော့ကိုယ်ကြိုက်တဲ့လောက်ထားလို့ရတယ်နော်။ okay အဲ့ဒီမှာဆိုနောက်တစ်ခုဆရာပါလို့မယ်ဆိုသူ့ဒီအပြည့်အဝယူဆရာကာလာလေးချင်းမြင်နေတယ်အဲ့တော့ဆရာတို့ effect ကနေပြီးဆရာတို့ calculation ကနေပြီးတော့ဘယ်ကာလာရွေးရမယ်ဆိုရင် CC color neutraler ကိုထောက်ပေးလိုက်ပါ okay အဲ့ဆိုဒီမှာအမဲမှာကိုကြိုက်နှစ်သက်တဲ့ကာလာလေးရွေးပေးလိုက်အဲကိုကြိုက်နှစ်သက်တဲ့လိုကာလာလေးတွေကိုပါလို့မယ်ဒီမှာချင်းလို့ရရနော်ကိုကြိုက်နှစ်သက်တဲ့အကြောင်းပမာဏအတိုင်းပေါ့နော်နော် okay ပေးလိုက်နောက်တစ်ခုဒါလေးတွေကိုလည်းကိုလက်ချောက်ပြီးတော့ချိန်ကြီးပေါ့နော်ဒါကိုရဲ့ဒီဇိုင်းတကူပေါ်မှာမူတည်ပြီးတော့ဘာလို့မလဲဆိုရင်ကိုချိန်ွားလို့ရတယ်ကိုဘယ်လိုတကူမျိုးကိုဖန်တီးခြင်းလဲတကူလုံးအဲ့ကိုဖန်တီးလို့မရဘူးလားရမယ်เนาะဒီမှာလဲကိုချက်နှစ်သက်တဲ့တကူအလုံးပမာဏဒီဇိုင်းလေးတွေကိုကိုပိုင်ကိုဖန်တီးလို့ရမယ်เนาะဆရာဒီရောင်ရင်းပြောင်းပါရေလို့မဟုတ်ဘူးเนาะကိုပိုင်ကိုချက်နှစ်သက်တဲ့ color လေးကိုကိုပိုင်ကိုပြောင်းနာပြီးလို့မရဘူးလားရတယ်เนาะ okay ဒီမှာကိုချက်နှစ်သက်တဲ့ color လေးတွေကိုပိုင်ကိုကြည့်ချက်ပြီးတော့ဘာလို့မလဲချိန်လို့ရတယ်เนาะokay အဲ့ဆရာတို့မှာဒီကာလာဒီအပြာရောင်တကူကာလာလေးကိုဆရာဖန်တီးလိုက်ပြီ okay နောက်တစ်ခုပါလို့အောင်မယ်ဆိုဆရာဒီမှာဆိုနည်းနည်းအသက်မဝင်သေးဘူးနောက်တစ်ခုဆရာဒီမှာယူမယ် effect ကနေပြီးတော့ drawing effect ကနေပြီးဆရာတို့ blue share ရင်းမှာဆရာတို့ဘာကိုယူမယ်ဆိုလို့ရှိရင် cc retail first blue ကိုယူပေးမယ်ယူပေးရင်တော့ blue ဖြစ်သွားတယ်အဲ့တော့ brown လို့မျိုးပေါ့ brown ပုံစံလေးပေါ့အဲ့ဒီမှာဆိုဆရာဒီမှာ shutter မှာဆရာဒီမှာ bright tag ကိုယူပေးတယ်ဒီဘေဘီတူဆရာမှာ short လို့ရတယ်တင်လို့ရတယ်ကိုကြိုက်နေတဲ့တကူပေါ်မူတည်တယ်ဘာလို့လဲဆိုတကူလုံးဖြစ်နေပြီတော့နော်အဲအဲ့ဒီ design လေးအဲလောက် short လိုက်မှာ
အဲအဲ့တပေါ်ရရလဲအကြည့်လိုက်မှာကွာဒါဆိုတကူလုံးဖြစ်သွားပြီ okay အဲ့ဆိုရင်အားလုံးပဲရမယ်နော်ဒါတော့ကိုယ့်အံကိုကိုယ်ဒီဇိုင်းလေးပေါ့မူတည်ပြီးတော့ကိုယ့်အံကိုဘာလို့မလဲဖန်တီးလို့ရတယ်နော်ဆရာပြောတာဆရာအားလုံးကိုဖန်တီးလို့ရအောင်ဆရာကြိုက်နှစ်သက်သလိုပမာဏတိုင်းထားမယ်ကြိုက်နှစ်သက်သလိုကာလာနေထိုင်ထားမယ်အဲ့ဆရာတဘောတရားကိုပြတာနော် okay အဲ့ဆိုရင်တော့ဆိုရပြီအဲ့ဒီမှာဆိုဆရာတော့မှုနဲ့မှုကိုဆရာပြန်သွားမယ်ဒါတကူလုံးတော့ဆိုရပြီဒီတကူလုံးပိုင်းကိုလည်းကိုယ့်အံကိုဆရာကသုံးသွားတဲ့အဖက်တွေကို effect လေးတွေကိုအစင်လိုက်ယူပြီးတော့ color လေးတွေကိုယ့်ဘက်ကိုချိန်သွားပါနော် okay အဲ့ဆရာမှုပြန်သွားမယ်ပြန်သွားပြီးဒီမှာ project panel ပြန်သွားသွားပြီးဆရာတို့မှာဒီမှုဆရာတို့ဘာလို့ပါလဲပြုပြင်ရအောင်မယ်ဘလို့ပြည့်ပြင်မယ်ဆိုရင်ဆရာတို့ဒီမှုရဲ့လှုပ်ရှားမှုနဲ့တကူနဲ့ပေါင်းမှုတကြောင့်ဒီမှုဆရာတို့ကဒီမှာဆိုရင်ထပ်မှုရှင်းတဲ့ဆရာတို့ကဘာလို့မယ်ဆိုရင်လင်းချိတ်မှုတို့ပြုလို့အောင်အဲဆိုဆရာတို့မှာဒီကိုစလုံးမဲ့နေရာလက်ဝါရဲ့အကျအဲအဲ့နေရာတနက်မှာ indicator ထားတာထားပြီးဆရာတို့မှာဆိုရင်ဒီမှာဒီ window ကနေပြီးတော့ဆရာတို့မှာ trust trust car လေးကိုအမှတ်ပေးထားတယ်ဆရာအမှတ်ပေးတဲ့အတွက်ကြောင့်မို့ trust car လေးကဒီမှာလက်ပေါ်နေတွေ့လားအဲ့ဒီမှာဆိုဒီလိုမျိုးလေးဖြစ်တယ်အဲ့ဒီမှာဆရာတို့ကမိုးရှင်လေးကိုတစ်ချက်ထောက်ပေးပါ first motion ထောက်လိုက်တာဒီမှာအကွက်လေးပေါ်ပါအဲ့ဒီအကွက်လေးဆရာဒီမှာချဲ့မယ်ဒီလိုမျိုးလေးချဲ့မယ်ချဲ့ပြီးဆရာဒီမှာဒီ zone ချဲ့ပြီးတော့ကြည့်တာဒါကြည့်ပြီးတော့ဆရာဒီမှာဒီမှာဆိုရင်လက်ကလေးတန်းတန်းကိုဆရာသတ်မှတ်ထားလိုက်တယ်ဒါကိုကြိုက်ညက်တဲ့လက်ပမာဏတိုင်းထားတော့ဆရာဒီမှာသူ့ရဲ့လှုပ်ရှားမှုအတိုင်းကိုဆရာဘာလို့မဆိုဒီမှာလက်ကလေးပမာဏလှုပ်ရှားမှုအတိုင်းတန်းဆရာသူ့အလုပ်လုပ်ပါတခြားဟာတွေနဲ့လုံးမလုပ်ဘူးနော်အဘိဝဲဆရာတို့မှာဆိုလို့ရှိရင်ဘာလို့မဆိုဒီဟာလေးကိုထောက်ပြီးတော့ဆရာတို့သူ့ကြည်ဝါလိုက်ရုံဒါလေးထောက်ပြီးကြည်မယ်ပလေးလဲရတယ်သူ့ရဲ့လှူရှာမှုကိုကြည်မယ်ပလေးလဲရတယ်ဒါမှဒါလေးထောက်ပြီးဒါလီဘက်ကိုထောက်ခြင်းကြောင့်ဒါသူ့ရဲ့လှူရှာမှုဆရာတစ်စင်းနော်အဒိုဘီအဘိဆစ်စင်းနဲ့ဆရာတို့ဒီဒီဇိုင်းဆွဲမယ်ဆိုလို့ရှိရင်အခုဆွဲမယ့်သင်ခန်းစာလေးကဒီပါဝါတကူပေါ့နော်ဆရာဒီပါဝါတကူဆွဲတဲ့ဒီဇိုင်းလေးကိုဆရာဆွဲပြပေးမယ်ပေါ့နော်အဲ့တော့ဆရာတို့ဒီဒီမှာဆိုလို့ရှိရင်ဒီထုံးစံတိုင်းပဲကိုရိုက်ကူထားတဲ့ဗီဒီယို project လေးကိုတော့ဒီရက်ထည့်လိုက်အောင်ပေါ့နော် project panel ထဲမှာဒီဗီဒီယိုလေးကိုဆရာထည့်လိုက်အောင်ဒါဆရာရိုက်ကူထားတဲ့ဗီဒီယို file လေးပေါ့နော်ဒီဗီဒီယို file လေးကိုဆရာဒီရက်ထည့်ပေးလို့ရှိရင်ဆရာဒီမှာဆိုလို့ရှိရင်ဒီဗီဒီယိုလေးကို composition တစ်ခုအနေနဲ့ဒီရက်ကိုဆွဲထည့်ထားလိုက် okay အဲ့ဆက်လို့ရဗီဒီယိုလေးကိုအရင်ဆုံးကြည့်ကြည့်လိုက်အောင်ကြည့်ကြည့်လိုက်အောင်ဆိုတော့ဗီဒီယိုမှာဆရာဘလို့တုတ်ဆောင်ထားလဲဆိုတော့ကိုအရင်ဆုံးလေ့လာကြည့်လေ့လာပြီးတော့မှအဲ့ဒီဗီဒီယိုနဲ့တို့ဟာဒီတကူပါဝါလေးကိုဘယ်လိုပေါင်းပြီးတော့ဆက်လို့ဘယ်လိုမျိုးဆွဲမယ်ပေါ့နော်အဲ့ဒါလေးကိုလေ့လာကြည့်ပေါ့နော်ဒီမှာအဓိကကတော့ဆရာဒီပြုတ်လို့တဲ့နီလန်ဆရာတကူပါဝါဒီဇိုင်းတစ်ခုဖန်တီးတဲ့နီလန်လေးကိုပဲပြောပြတာပေါ့နော်ကျန်တဲ့ဟာတွေကတင်းတင်းသားတဲ့အလုံးတွက်လွယ်လင်းတကူလုပ်ထားပြီးသားပေါ့နော်ရထားပြီးသားလေးပေါ့နော် okay အဲဆိုလို့ရှိရင်ဆရာမဒီဟာတစ်ခုရမယ်နော်အဲဆရာတို့ဒီမှာဆိုဒီဒီဇိုင်းပေါ်မူတည်တဲ့အတွက်ကြောင့်မလို့ဆရာကဒီမှာဒီပေါ်မှာပဲဆရာကဒီဇိုင်းဆွဲရမှာနော်ဒီဇက်ဒီပေါ်မှာပဲဒီဇိုင်းဆွဲဖို့အတွက်ကြောင့်ဆရာဒီမှာဆိုရင်ဘာလို့မဆိုရင်ဒီတကူပတ်ဒီပေါ်မှာပဲကိုကဒီတကူကိုကိုကဖန်တီးပြီးဆွဲရမှာဖြစ်တဲ့အကြောင်းမလို့ဆရာတို့ဒီမှာ composition အရင်ဆုံးတစ်ခုတိဆောက်လိုက်ကွာ composition တစ်ခုတိဆောက်ပြီးလို့ဆိုရင်ဆရာကမှာ composition ကိုအနည်းဆုံးသူ့ကိုဘယ်လောက်ပေးထားလဲဆိုလို့ရှိရင်20မိနစ်လောက်ပေးထားတယ်နော်ဒီဘက်ကကြတော့00ပေါ့00ပေးထားတယ်ဒီမှာဆိုလို့ရှိရင်ဆရာဒီမှာ effect လို့နာမည်လေးပေးလိုက်မယ် effect လို့နာမည်လေးပေးလိုက်မယ်နော်အဖတ်ဆိုင်ကဲဆိုပြီးတော့နာမည်လေးပြပြီးတော့ဆရာတမဓမ္မကဒီမှာဆိုရင် present မှာဆိုလို့ရှိရင်ဆရာတို့ဒီအောက်ဆုံးကဒီမှာဆိုလို့ရှိရင် ATB 1080ဆိုဒါ80 site ကိုဆရာရွေးထားပေးတယ်ရွေးထားပြီးဆရာတမ direction ဝင်ကြတော့20ပေးတယ်ဒါကြဆရာတို့ဒီ design ဆွဲဖို့အတွက်ကြောင့်မို့လို့ဒီတကူ design လေးကိုဆရာဆွဲကျင်တာမို့လို့ composition တစ်ခုအစ်တီဆောက်လိုက်တယ်နော်အဲ့ဆိုဒီမှာ effect composition effect cycle ဆိုတဲ့ composition လေးရရှိအဲ့ဒီပုံမှာဆရာမှာ white ထောက်ပြီးတော့ new မှာ solid တစ်ခုကိုယူမယ် solid ကိုယူပြီးတော့ဒီမှာ make composition site မှာအမှတ်ပေးတယ် solid ကိုတော့ name ရတော့ဒီအနေနဲ့ထားပြီးတော့ okay ပေးလိုက်မယ်အဲ့ဒီမှာဆိုဆရာမှာ effect ကိုဘာ effect ယူမယ်ဆိုရင် effect ကိုထောက်ပါ effect ကနေပြီးတော့ဆရာဒီမှာဆိုရင် noise in green ကနေပြီးတော့ဆရာဘာလုပ်မယ်ဆိုရင် first particle noise ကိုယူပေးမယ်okay နော်အားလုံးပဲတရားလက်ရောက်ကြည့်နော်ဆရာတကူလုံးကိုစပြီးတော့ဆွဲနေပြီနော်အဲ့ဒီမှာဆိုဆရာမှာ basic base မှာဆိုဆရာဘာယူမယ်ဆိုလို့ရှိရင်မှာ automatic program bit ကိုယူမယ်နော်သူ့ကိုယူပေးမယ် base မှာဆိုရင် dynamic ဒီ program ကိုယူပေးမယ်နော်အဲ့ပြောလို့ရှိရင်ဆရာတို့မှာ input မှာဆရာတို့ကသူ့ကိုအမှတ်လေးပေးလိုက်မယ် okay ဒီလိုမျိုးလေးအစင်းချောင်းလေးတွေပေါ်သွားအဲ့ဒီမှာဆိုဒီမှာ 100% မှာဆရာဒီဘက်လေးကိုဆွဲထုတ်လိုက်ဒီလိုအမဲဆက်လေးတွေပေါ်သွားရနော်အဲ့လိုမဲဆက်လေးပေါ်အောင်သူ့ကို200လောက်ထားတာပြီးလိုက်ပါတော့200ကျော်လောက်ထားတာသူ့ကိုနောက်ပြီးဒီဘက်ကနေတော့ minus
-29 လောက်ထားတာဒီလိုမဲဆက်ပြောက်လေးဖြစ်သွားတယ်။โอเคအဲ့ဒါကဆရာတို့ကဒီအဖက်ကဆရာတို့ကပဒီဒီဖတ်တီကဲနွားရဲ့အဖက်ကိုဆရာတို့ကစတင်ကိုပြပြင်တာဒီနှစ်ခုလေးကိုပြပြင်တယ်ပြပြင်ပြီးဆရာတို့မှာသူကပုံသေးရေးဖြစ်နေတာပုံရှင်လေးဖြစ်နေတဲ့ဆိုတဲ့ကြောင့်ဆရာတို့မှာဒါလေးကိုဒီဘက်ဆွဲလိုက်တာပုံရှင်ပဲတို့လား။โอเคနော်အဲ့ဆိုရင်ဒီမှာဆရာတို့ကမကွန်ထရိုးဇက်ကိုပြန်နှိပ်လိုက်
ဒီအတုံးလေးကိုဆယ်တာဒီထုတ်ခဲ့ဒီမရှင်လို့ခေါ်တယ်ဒီထုတ်ခဲ့ဒီမရှင်ကိုဆယ်တာထောက်ဖို့အတွက်ကြောင့်ကီးဘုတ်ကနေဒီဘာကိုဖိထားမယ်ဆိုရင်အော်တာကိုဖိထားပြီဆရာပြောတာကိုတေချာလေးလက်ချောင်းနားထောင်တော့ဆယ်တော့ဒီထုတ်ခဲ့ဒီမရှင်ကိုဆိုတဲ့ဟာလေးဆယ်တော့အရင်ဆုံးဆိုကီးဖိန့်သတ်မှတ်ပြီးတော့သူ့ကိုလွှတ်လို့ရတယ်ဒါပေမဲ့ဆရာကီးဖိန့်သတ်မှတ်ပဲနဲ့ဆရာနေပြီ
E-Time Now you are seeing Share Keyboard can be video Share go to any like Apoha Chepo ni po Adela Sia Piora Dikanara no Sabi Bale Machao no T-I-M-E Time no Yede Not who ne ne Sia Adama Di Keyboard can be Share key up video Tin di Number Shiku ne like Hama Di do Sadali bo Adima Sia Adama tu Teyala Yubi me Okay no Dima Suye Siadu belajar tapi leh, mesti ada orang ubi. Asalnya, time, setar, time di, setar tiada ubi leh tu tu leh. Abis dulu ni ada cerita lagi. Asal dulu orang itu cerita me, asal dulu orang siam muli, mesti ni ulah. Pih ni leh no, adi masuk ini kucing ni dulu pih lu ya, tiada mesti yang susu tu cerita abis siadu mesti tu, ni ada halu, me ya ulah. Tu elok siam buat, ni ada bilai leh. Pih deh no. Alat itu jalan siam cino, lu hebat orang dah terkui elok siam muli usah dua lama mulu no. Okay, abi itu balo met tengah kali dari tengah lah. Nampak tu di chat awam, nabi afgan ni video, selalu belok tua mesuin. Style lagi ni video, CC kelagu jubila. CC kelam tu siapa dia mesuin? Sofi ma, pada dia mesu dini alim masih anu jubi me, jubi awak selalu masuk di ma. Tiada masih adu main, tiada tu di tegur sayang, suai buat jauh dari di afgan aku sudah bila. Okay, asal dia mulut keluar. Ani masuk siapa nak aku bahasa aku tu masuk tu lompi orang lompu dua jam mulu siapa rumah afga ni biro pasport tiga ni biro siapa rumah CC chef tahu julai de chef tahu julai de no, apa lompi siapa ani masuk siapa rumah tiarlu siapa zoni dalia cidi no dalia cila suela cihuare, nabi siapa rumah suhi nama share ni masuk siapa lalu bima suhi di mana tu tiarlu ibime. Saya awalnya mati ya ibu deh. Okay, asal jom cuba tu beli ni, jom beli low ni, cipta mana, no? Alam mati jalan cakap jino, saya beli lagi. Tapi sih jin, sih macam mana? Tiada lelak nak ambil pun, no? Okay, asal jom tu guru ni low ni. Ani macam saya nak kuning ni, bayar jom tu afgan ni beli seru mah. Setain lagi gua beli dua beli di masa grow ibu deh. Kalau cai mah mulu, no? Kalau ni yang tahu mah mutu, saya ni ni di show bi me. Aku sejak show lu ya, no? Nabi dahulu ni ni timbi me. Nabi dahulu tu sweat ni lah, nampak cahal atau tak lah, terus sama cahkun ni lah. Abi itu dahulu ni show, nabi dahulu sweat ni luar.